နော်ဒီနေ့အားလုံးကိုဝေမျှပေးချင်တာကအမေရိကန်ကိုဘယ်လိုလာမလဲဘယ်ကစားရမလဲတနည်းအားဖြင့်ဘယ်လိုစလုပ်ရမလဲကျွန်တော်တို့ဒီအမေရိကန်ကိုလာဖို့ပေါ့နော်လူတွေအများကြီးကကျွန်တော်ကိုမေးကြတာတွေရှိတယ်အမေရိကန်ကိုလာဖို့ဘယ်လိုစလုပ်ရမလဲဆိုတာဘယ်ကနေစားရမလဲဘာတွေနဲ့ဘယ်လိုလာရမလဲဆိုတာပေါ့အမေရိကန်ကိုလာဖို့နည်းတွေအများကြီးရှိပေမဲ့ကျွန်တော်တို့မြန်မာတွေနဲ့အလွယ်ဆုံးနည်းလေးတို့ကျွန်တော်ပြောပြချင်ပါတယ်အဲ့အရာတွေကတော့နံပါတ်1 DV visa နံပါတ်2 student visa နံပါတ်3 American နိုင်ငံသားနဲ့စစ်ဆက်ပြီးတော့လာတာနောက်နံပါတ်4 American citizen နဲ့လက်ထပ်ပြီးတော့มาလာတာနောက်နံပါတ်5ကအလဲ visa တနည်းအားဖြင့် visit visa နောက်စသဖြင့်ပေါ့เนาะအများကြီးရှိပါသေးတယ်ဒါထဲမှာ refugee နဲ့လာတာနောက် investment အနေနဲ့လာတာနောက်နေဆက်ကနေပြီးတော့ဖြတ်ကျော်ပြီးတော့ဝင်လာတာဘာသာရေးနဲ့လာတာပြီးတော့ H1B လို့ခေါ်တဲ့ဟိုပညာရှင်အဆင့်ဗီဇာစတဲ့ပြင်ပေါ့နော်ဗီဇာတွေအများကြီးရှိပါတယ်အဲ့ဒီကနေပြီးတော့မှကျွန်တော်ကတော့ဟိုကိုယ်မြန်မာတွေနဲ့အဆင်ပြေနိုင်မဲ့အချက်လက်ကြီးပဲကျွန်တော်ပြောပြချင်ပါတယ်အဲ့ဒီတော့နံပါတ်1ကတော့အကောင်းဆုံးက DV ဗီဇာလို့ခေါ်တဲ့ Diversity ဗီဇာပါကိုကျွန်တော်တို့လာမဲ့လာတဲ့မှာဒီ diversity visa ကိုဖွင့်ပါမယ် diversity visa ဆိုတာကအမေရိကန်ကနေပြီးတော့သူ့နိုင်ငံတွေကိုကဘာရရကနေပြီးတော့လူပေါင်း5,000ခွဲလောက်ကိုနှစ်စဉ်ဒီ immigrant အနေနဲ့ visa ပေးပြီးတော့နေထိုင်ခွင့် visa ပေးပြီးတော့ခေါ်တဲ့ ठी မျိုးစားတစ်မျိုးပါအဲ့ဒါကဘာလဲဆိုတဲ့အခါကျတော့ဒီ diversity visa ကိုပေါက်သွားတယ်သူကဂျာပန်စနစ်နဲ့ရွေးတယ်တကဘာလုံးကနေတဲ့ပြောမှာဒီသူတတ်မှတ်ထားတဲ့နိုင်ငံတွေကနေပြီးထိုးခွင့်ရှိပါတယ်အဲ့ဒီနိုင်ငံတွေထဲမှာကျွန်တော်တို့မြန်မာနိုင်ငံပါတယ်မြန်မာနိုင်ငံကနေပြီးဒီဗီထိုးတဲ့နေရာမှာနံပါတ်1အရေးကြီးဆုံးက10တန်းအောင်ဖို့ပါသူကတော့ပြောတာကတော့10တန်းအောင်တဲ့ဟာနဲ့ညီများတဲ့ပညာရည်ချင်းလည်းရှိရမယ်ဥမာကိုကတပြင်ပညာရည်ချင်း10တန်းတော့မအောင်ဘူးတပြင်အလုပ်ကိုင်ကိုလုပ်ထားတယ်အဲ့ဒီအလုပ်ကိုင်ကသူတို့ထဲမှာစစ်လောက်ရထားတယ်တကယ်စစ်ဆယ်ပန်းလောက်အစင်းနဲ့ညီတယ်သူတို့လက်ခံတယ်ဆိုလို့ရှိရင်တော့ရပါတယ်ဒါတွေကတကယ်လို့ပေါက်သွားခဲ့တယ်ဆိုရင်တောင်မှဘယ်လိုပြောရမလဲနည်းနည်းတော့အခက်အခဲလေးတွေရှိနိုင်ပါတယ်ဒီ diversity visa ဆိုတာကလူ1000မှာတယောက်တောင်ပေါက်ဖို့1000မှာတယောက်ပေါက်ဖို့မလွယ်ပါဘူးအဲ့ဒီတော့အဲ့သူတွေကနေပြီးမှကိုကပေါက်သွားခဲ့ပြီပေါက်သွားပြီးတော့မှကိုမှကဆယ်လန်းအောင်လက်မှတ်မရှိဘူးဆိုလို့ရှိရင်တော့ကိုတက်လည်းနစ်နာတယ်အများကြီးပေါ့နော်နင်နာနေရာတွေအများကြီးပဲအဲ့ဒါကြောင့်မို့လို့ကျွန်တော်ပြောချင်တာကတော့ကိုကတကယ်ကိုသူတို့သတ်မှတ်ထားတဲ့အလောက်ကိုင်းနေနဲ့ပြည်စုံနေအဲ့ဒီအလောက်ကိုင်းနေရာလည်းများတော့အပြင်90ရာခိုင်နှုန်းလောက်ကအနည်းဆုံး10တန်းအောင်မှရတဲ့အလုပ်မျိုးတွေနဲ့ဖြစ်နေတယ်ညီမြနေတာပေါ့နော်အဲ့ဒီတော့ကျွန်တော်အကောင်းဆုံးပြောချင်တာကတော့ကိုမိသားစုထဲမှာဘယ်သူ10တန်းအောင်ထားတယ်လဲ10တန်းအောင်နေဟိုဘက်ဘွေးရတာစကန်ကြီးရတယ်ဘာတွေမဟုတ်ဘူး10တန်းအောင်နေဆိုရင်ကိုဒီ diversity visa ကိုဒီ visa ထိုးစေချင်ပါတယ် diversity visa ကနေတဲ့ပြီးတော့မှရလာလို့ရှိရင်ဒီနိုင်ငံကနေပြီးတော့ဘာမှတော့အထောက်အပံ့မပေးမယ်လို့သူကဘာပေးလဲဆိုရင်ဒီနိုင်ငံမှာတရားဝင်နေထိုင်ခွင့်ပေးပါတယ်တရားဝင်နေထိုင်ခွင့်ပေးတယ်ဆိုတာကဒီနိုင်ငံကိုသူကလာတော့မယ်အဲ့ထိပေါ့ပြီးဆိုကြတယ်မှာကိုကဒီကို green card အစင်နဲ့တန်းရောက်လာတာပါသူကဘာနဲ့တူလဲဆိုလို့ရှိရင် refugee နဲ့ဆင်ပါတယ်ဒါပေမဲ့ refugee ကကြတော့ဒီနိုင်ငံကနေပြီးတော့မှ green card လည်းတန်းပေးတယ်ပြီးတော့ဒီနိုင်ငံကနေလည်းပြီးအထောက်အပံ့နေလည်းအများကြီးရတယ်စတဲ့ပြင်ပေါ့နော်နောက် refugee ရဲ့ကောင်းတာကဒီနိုင်ငံမှာရောက်တာနဲ့သူက case worker တွေပိုင်းနဲ့အစားအသောက်အကုန်လုံးကူညီပေးတယ်6လလောက်အလုံးမရှိလည်းပဲနိုင်ငံတော်ကနေကြွေထားတယ်ဒါပေမဲ့သူကကိုယ်နိုင်ငံကိုစီတီတွေမဖြစ်မချင်းပြန်လာလို့မရပါဘူး diversity visa ဆိုတာကကြတော့စီတီတွေမဖြစ်လည်းပဲဒီ green card ရခဲ့ဒီနိုင်ငံမှာ1လ2လနေမဲ့6လနေမဲ့တစ်နှစ်နေမဲ့ပြီးလို့ရှိရင်ကျွန်တော်ဘယ်နိုင်ငံကိုသွားမယ်နောက်ဆုံးကိုယ်နိုင်ငံကိုလည်းကိုအချိန်မရပြန်ဝင်ပြန်ထွက်လုပ်လို့ရပါတယ်မကောင်းတဲ့ကွာခြားတဲ့ဒုတိယမကောင်းတာကကြတော့သူကဒီနိုင်ငံရရင်ကိုယ့်ခြေတော့ကိုယ်ပေါ်ရက်တည်ရတယ်ဘသူရဲ့အထောက်ပံ့မှာမရပါဘူးအစိုးရရဲ့ထောက်ပံ့နေလည်းမရပါဘူးနောက်ဒုတိယကတော့ student visa ပါ student visa ကမြန်မာတွေနဲ့အဆင်ပြေတယ်လို့ပြောရပါမယ်လို့ဒါလူနည်းစုအတွက်ပါဘာဖြစ်လို့လဲဆိုတော့ student visa ဖြစ်ဖို့ရအတွက်ဆိုရင်ကိုကအသက်အရွယ်ပိုင်းခြားမကန့်သက်ထားပါမယ်လို့
student visa ရဖို့ကျွန်တော်တို့ sponsor တွေပြရမယ် sponsorship တွေရှိမယ်ဒီဘက်ကိုကြောင်းလျှောက်ရမယ်ပတ်စံတွေအများကြီးကုန်ပါတယ်တကယ်လို့ကိုကအသက်အရွယ်လည်းပဲအဲရှိသေးတယ်မိဘကလည်းပဲတကယ်တင်းတင်းလျောက်ပဲလောက်တဲ့အထောက်အပံ့နေနဲ့ရနိုင်တယ်ပေးနိုင်တယ်ဆိုရင်တော့ student visa ကိုလျှောက်စီခြင်းပါတယ် student visa ဆိုတာကတော့ student visa ဒီဘက်ကြောင်းကိုလျှောက်မယ်လျှောက်ပြီးတဲ့အချိန်မှာဒီဘက်ကြောင်းကနေလည်းပြီးတော့မှပေးတဲ့လက်တာနဲ့ကျွန်တော်တို့ဗီဇာလျှောက်ရပါတယ်ဗီဇာလျှောက်ပြီးဒီဘက်ကိုရောက်လာတဲ့အချိန်မှာလည်းပဲသူကဒီရောက်လို့ရှိရင်လည်းတပတ်ကို20ပဲတရားဝင်အလုပ်လုပ်ခွင့်ရှိပါတယ်အဲ့တော့တပတ်ကို20ပဲတရားဝင်အလုပ်လုပ်ခွင့်ရှိတဲ့အတွက်ကြောင့်မို့လို့မိဘအထောက်ပံ့နေများကြီးလိုပါတယ်နောက်တစ်ချက်ကဒီလိုမျိုးကျွန်တော်တို့ဒီဘက်ရောက်ပြီဆိုလို့ရှိရင်ဒီမှာတရားဝင်နေထိုင်ခွင့်ကြောင်းပြီးသွားလို့တရားဝင်ဆက်နေထိုင်ခြင်းနဲ့ဆိုလို့ရှိရင်အေးလျှောက်တာတို့ဘီနဲ့ဆက်ပြီးတော့လောက်ရမယ်နိုင်ငံသားကိုစေဇတ်တာနိုင်ငံသားနဲ့လက်ထက်တာစသဖြင့်သူက visit visa နဲ့ဆင်ပါတယ်။ Now အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကပြောရရင်နံပါတ်3ကအမေရိကန်နိုင်ငံသားနဲ့စေဇတ်ပြီးတော့လာတာ။အမေရိကန်နိုင်ငံသားနဲ့စေဇတ်ပြီးတော့လာရဲဆိုတဲ့နေရာမှာဒီဟာကလွယ်တရောင်တော့ရှိပြီမယ်လို့တော့မလွယ်ပါဘူး။စေဇတ်ယုံနဲ့တကယ်လို့အတိုင်းတာတစ်ခုကိုပြနိုင်ရမယ်ဒီဘက်နိုင်ငံသားကလည်းပဲကျွန်တော်ဒီအမေရိကန်မှာcredit လို့ခေါ်တဲ့သူ့ရဲ့အခြေခံနေအများကြီးကောင်းရအောင်ပါမယ်။နိုင်ငံသားဖြစ်ယုံနဲ့စေဇတ်ယုံနဲ့ဒီနိုင်ငံရောက်လာလို့ green card ထမ်းရမယ်လို့တော့မထင်ပါနဲ့။အဲ့မှာလည်းအခက်အခဲတွေအများကြီးရှိပါတယ်။နောက်နံပါတ်4က American citizen နဲ့လက်ထပ်တာ။ဒီ American နိုင်ငံသား American citizen နဲ့စေဇတ်ပြီးတော့လာတာကမြန်တယ်။လက်ထပ်ပြီးတော့လာတာကနည်းနည်းလေးကြာပါတယ်။ဒါပေမဲ့ခုနကပြောသလိုဒီဘက်နိုင်ငံကိုရောက်လာပြီဆိုလို့ရှိရင်တော့နှစ်ခုလုံးက green card ရဖို့လို့တေချာပါတယ်။ဒါပေမဲ့လည်းအဲ့ဒါကလည်းကိုယ့်ရဲ့ခင်ဗျာကိုယ့်ရဲ့ဇနီးမယားရဲ့ credit ပေါ်မှာအများကြီးမူတည်ပါတယ်။သူ့ရဲ့လောကိုင်းသူကဒီနိုင်ငံမှာအေးဆေးသလားပြည်မှုတွေကျူးလွန်ထားသလား။တကယ်လို့ဒီပြည်မှုဒီနိုင်ငံကပြည်မှုတွေကိုကျူးလွန်ထားတယ်ဆိုရင်တော့ရဖို့လို့ကတော့တော်တော်လေးခဲရင်တယ်လို့ပြောလို့ရပါတယ်။နောက်နံပါတ်5ဖြစ်တဲ့လဲဗီဇာတနည်းအားဖြင့် visit visa ကျွန်တော်တို့အားလုံးသိနေတဲ့ဗီဇာပါဒီအလဲဗီဇာကိုလာမယ်ဆိုလို့ရှိရင်ကျွန်တော်နည်းနည်းတော့တော့တိတိကျကျလေးပြောပြချင်ပါတယ်အဲ့ဒါကဘာလဲဆိုရင်အမေလဲဗီဇာကအမေရိကန်ကိုလူတော်များအသက်ကြီးရောအသက်ငယ်ရောအသက်လက်ကောလာလို့ရပါတယ်ဒီမှာလာပြီးတဲ့အခါမှာကျွန်တော်တို့နိုင်ငံရဲ့တခုကောင်းတာကကျွန်တော်တို့နိုင်ငံကအေးလျှောက်ခွင့်ရှိပါတယ်ဆိုင်လန်ရှောက်ခွင့်ရှိတယ်။အဲ့တော့ဒီနိုင်ငံကိုရောက်ပြီဆိုတာနဲ့ပထမ6လ3လအစသဖြင့် visa ရပါတယ်။အဲ့ဒီ visa တက်တန်းကာလအတွင်းမှာရှောက်လို့တချို့ကမရဘူး။တချို့ကရတယ်ဆိုပြီးအမျိုးမျိုးပြောကြပါတယ်။အဲရှောက်လို့ကတော့ရပါတယ်။ဒါပေမဲ့ကို့မှာ visa တက်တန်းရှိနေသေးတယ်။သူက3လပေးတာလဲ6လပေးတာလဲ6လအတွင်းမှာကိုကရှောက်လိုက်တယ်ဆိုရင်တကယ်လို့ဒီဘက်ကနေ reject ထိလိုက်တယ်US ရိုင်းစားကနေတဲ့ပြီးတော့မှအဲ့လူကိုပြန်ပြောမအောင်ဘူးဆိုလို့ရှိရင်ချက်ချင်းပြန်ခိုင်းပါတယ်အဲ့ဒါကြောင့်မို့လို့ဒီဘက်ကလော်ယာတွေကအများသောအားဖြင့်6လတက်တန်ရရဲဆိုရင်6လပြီး9လလောက်10လလောက်ကျမှရှောက်ပါတယ်အဲ့လိုရှောက်လိုက်လို့အင်တာဗျူးတိတ်ရမယ်ချက်ချင်း reset ထွက်တယ်အင်တန်လည်းရှားပါတယ်တကယ်လို့အဲ့လို reset မထွက်ဘူးဆိုရင်ထွက်လို့မှကိုယ်ကမအောင်ဘူးဆိုရင်လည်းပဲကျွန်တော်တို့ရှိနေတယ်ကျွန်တော်တို့မှတော့ဒီမှာဗီဇာကုန်သွားလို့ကျွန်တော်တို့ကဗီဇာကုန်သွားလို့မလို့ကျွန်တော်တို့ကဒုတိယအဆင့်အဲတရားရုံးကိုတက်ခွင့်တက်ရောက်ခွင့်ဆိုပြီးတောင်းလို့ရပါတယ်အဲ့ဒီအားကြောင့်မို့လို့ကျွန်တော်တို့ဒီကဗီဇာကုန်သွားပြီးတဲ့နောက်ကျမှရှောက်တာကကိုယ်တက်ပို့ပြီးစစ်ဖြစ်ပါတယ်နောက်ဒီမှာဘောနော်အဲ့လိုမျိုးအေခံတဲ့နေရာမှာကျွန်တော်နည်းနည်းတော့တိတိကျကျလေးပြောပြခြင်းနဲ့အဆိုင်လန်ခံတယ်ဆိုတဲ့နေရာမှာဘယ်လိုဖြစ်လဲဆိုရင်ကျွန်တော်တို့စစချင်းရှောက်လိုက်တယ်ရှောက်လိုက်တဲ့နေရာမှာအများသောအားဖြင့်တော့ရှင်းနေတဲ့နဲ့ရှောက်ကြတာများပါတယ်ကိုယ်တိုင်ရှောက်တဲ့လူတွေလည်းရှိပါတယ်အဲဒါရှင်းနေတဲ့ရှောက်လိုက်ပြီးပြီဆိုရင်ပြီလို့ရှိရင်ဘောင်180ပြည့်တဲ့အချိန်မှာဝက်ပါမယ်ရှောက်ခွင့်ရှိတယ်အလုံးလုံးခွင့်ပါမယ်ပြီလို့ရှိရင်ကျွန်တော်တို့အဲ့ဒီနေရာနဲ့အတူ SSN လို့ခေါ်တဲ့ Social Security Number ပါမြန်မာလိုလွယ်တုံးသိတာတုံးပြောရလို့ရှိရင်တော့မှတ်ပုံနဲ့နံပါတ်ပါအဲ့ဒီနံပါတ်ကကျွန်တော်တို့ဒီမှာနေနေတဲ့များကာလာပတ်လုံးကျွန်တော်တို့ရဲ့အရေးကြီးတဲ့အချက်လက်ပါအဲ့ဒီဟာလူတိုင်းကိုပေးတည်ပြမလို့သလိုအဲ့ဒီကအရန်ကိုအရေးကြီးတဲ့နံပါတ်ဖြစ်ပါတယ်အဲ့ဒီနံပါတ်ရပြီဆိုတော့ကျွန်တော်တို့ကဒီနိုင်ငံ
နင်းမှာရှိတဲ့ပြည်နယ်50လုံးမှာကျွန်တော်တို့ကကြိုက်တဲ့နေရာကိုတွားလို့ရမယ်ကျွန်တော်တို့ကကြိုက်တဲ့ကိုယ်နဲ့တင်းတင်းလျောက်ပတ်တဲ့အလုပ်တွေကိုတည်ယဝင်အလုပ်လုပ်ခွင့်ရပါတယ်အဲဝက်ပါမစ်ရှိပြီဆိုရင်နောက်ဝက်ပါမစ်ကအဲများသောအားဖြင့်တော့နှစ်နှစ်တစ်ကြိမ်တက်တန်းတိုးပြီးတော့နေလို့နေရပါတယ်ဝက်ပါမစ်ရပြီ SSN ရပြီဆိုရင်ကြိုက်တဲ့ပြည်နယ်မှာဘဏ်ကတ်လုပ်လို့ရပြီကြိုက်တဲ့ပြည်နယ်မှာ driver license လုပ်လို့ရပါပြီနောက်အိမ်ငှားတွေပါလေလဲကိုယ်တိုင်ငှားလို့ရပါပြီတကယ်လို့သူကဘာနဲ့တူပါပြီလဲဆိုလို့ရှိရင် green card တို့လိုမျိုး citizen တို့လိုမျိုးလွတ်လွတ်လပ်လပ်သွားခွင့်လာခွင့်ရနေပါပြီဒါပေမဲ့ဘာလို့မတူလဲဆိုတော့မတူတဲ့ check လေးတော့နည်းနည်းတော့ရှိပါတယ်ဒါပါတော့အဲ့ဒီတော့ဒီ asylum ခံနေဆိုတဲ့နေရာမှာလည်းပဲပတ်စံလဲကုန်တယ်ဒါပေမဲ့စဉ်းစားရမှာတကူကဒီအခံလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကဒီပြည်နယ်90ရာနေပြီတဖြစ်နိုင်ငံကိုကျော်ပြီးတော့ဟိုခီးထွက်ခွင့်မရတော့ပါဘူးမရတော့ဘူးဆိုတာတမလွယ်တော့ပါဘူးတကယ်လို့ကိုယ်နိုင်ငံကိုပြန်မယ်ဆိုရင်လည်းပြန်လို့ရပါတယ်ဒါပေမဲ့တသက်လုံးဘန်ခံထိတဲ့အနေနဲ့အမေရိကန်ကိုပြန်လာလို့မရတော့ပါဘူးအဲဒီဝီပေါ့ရုံကလွယ်လို့ပေါ့နော်အဲ့ဒီတော့ကိုကဒီကိုအလဲဗီဇာနဲ့လာမယ်ပြီးလို့ရှိရင်အေခံမယ်ဆိုရင်စဉ်းစားရမှာကကိုရီးယားဒီမှာဘယ်လိုအကြောင်းကြောင်းနဲ့ပဲဖြစ်ဖြစ်ဒီမှာအခြေချရတော့မယ်စစချင်းမှာအလုပ်တွေပါတယ်လေပဲကိုကကြုံရပထမလောက်ရမယ်ပထမကျွန်တော်တို့ကဒီအလဲဗီဇာနဲ့လာပြီဆိုရင်6လကကိုမှာဝက်ပါမစ်လုံးဝမရှိပါဘူးဘာဖြစ်လို့လဲဆိုတော့6လတည်းမှာဗီဇာရှိနေတဲ့အတွက်ကြောင့်မလို့တရားဝင်လုံးလုံးခွင့်မရှိပါဘူးအလဲပတ်ပဲလာတာဖြစ်တဲ့ကြောင့်မလို့အဲ့ဒီမှာကိုကခတ်ရတဲ့အလုပ်တွေကိုလောက်ရမယ်အဲပြီးတဲ့ခါကျတော့ကိုရဲ့ဆက်ရအလုပ်တွေနဲ့လောက်ရမယ်မြန်မာအချင်းချင်းစုစည်းလိုက်တာတို့ဘာလို့လဲအဆင်ပြေပါတယ်လုပ်လို့ရပါတယ်။နောက်အဲ့ဒီအနေပြမဝက်ပါမရပြီဆိုတော့ကျွန်တော်တို့ကုမ္ပဏီတွေမှာလုပ်လို့ရမယ်။ကာမောင်းလိုင်စင်တွေမောင်းလို့ရမယ်။အဲ့ဒီတော့6လနဲ့ဟိုဘက်ကရှောက်ထားတဲ့6လတစ်နှစ်တစ်နှစ်ကျော်ကျော်လောက်အတွင်းမှာကိုရီးကကာမောင်းလို့မရဘူး။ကိုပိုင်အိမ်ကိုကိုနာမည်နဲ့ကိုငှားလို့မရဘူး။အဲ့ဒီတော့အဲ့လိုအိမ်ငှားမယ်ဆိုရင်လေကိုမြန်မာရင်းနဲ့ဆက်ရလေးတွေနဲ့ပဲဒီလိုပဲငှားရပါတယ်။အလုပ်ကိုလည်းများတော့အပြင်ခက်စရာတဲ့အလုပ်တွေဒါမှမဟုတ်လို့ရှိရင်လည်းဟိုပေးချက်ကိုမှ personal ပေးချက်နဲ့ပေးတဲ့အလုပ်တွေကိုလုပ်ရပါတယ်အဲ့ဒါတွေကတော့နည်းနည်းတော့ဈေးနှိမ်ခံရတတ်ပါတယ်ပုံမှန်အပြင်ဒီမှာဆိုရင်တရားဝင်အနည်းဆုံးက15ချက်ခွဲဆိုတာအစိုးရသတ်မှတ်ထားတာပါဒါပေမဲ့အဲ့ဒီအောင်မရပါဘူးကိုစားစားလောက်ခါလာဆိုလို့ရှိရင်တော့10 12ချက်စသဖြင့်ပေါ့နော်အဲ့လိုမျိုးနည်းနည်းတော့နှိမ်ခံရပါတယ်ဒါပေမဲ့လည်းတန်တယ်လို့ပြောလို့ရတာပေါ့နော်ကျွန်တော်တို့တရားဝင်အလုပ်လုပ်ပြီဆိုရင်အဲ15ချက်18ချက်20ပေါ်မှာကျွန်တော်တို့ကအစိုးရကိုတရားဝင်အခွန်ဆောင်ရပါတယ်အခွန်ဆောင်ရတယ်ဆိုတော့ဒီသူတို့ပေးတဲ့ cash ပေါ်မှာကျတော့ကိုကအခွန်ဆောင်စရာမလိုဘူးအဲ့ဒီတော့တူတူလောက်ကြာတာပါပဲအဲ့ဒါကိုကြောင်းမလို့ဒီမှာလာပြီတကယ်လုတော့မယ်ဟေးဆိုလို့ရှိရင်တော့နောက်ကနေဘင်းတောင်ဖောင်ဖြတ်ပြီးတော့မှလာမယ်ဆိုတဲ့စိတ်ဓာတ်နဲ့တောင်းကြပြကြလာမယ်ဆိုတဲ့စိတ်ဓာတ်နဲ့လာစီချင်ပါတယ်။အမေရိကန်ရောက်ပြီးဟိုကိုနိုင်တကယ်နံပါတ်1နိုင်ငံကြီးကိုရောက်သွားပြီဖြစ်တဲ့အတွက်ကြောင့်မလို့အရန်ကြီးကိုအဆင်ပြေသွားလိမ့်မယ်ဆိုတဲ့မျှော်လင့်ချက်ကိုပထမဆုံးတစ်နှစ်မှာလုံးဝထားလို့မရပါဘူး။ပထမဆုံးတစ်နှစ်ဟာကိုကလုံးဝလမ်းလျှောက်တင်ရမယ်၊စကားပြောတင်ရမယ်၊စသဖြင့်ကျွန်တော်တို့ကအစိုးဆုံးဆိုတာကိုဘယ်လိုရင်ဆိုင်မလဲဆိုတဲ့စိတ်ဓာတ်နဲ့ဘဝကိုတကယ်တိုးတက်ခြင်းနဲ့စိတ်သက်ရှိမယ်တကယ်ကိုပဲမိသားစုနဲ့ကိုယ်ပတ်ဝန်းကျင်ကိုယ့်လူမျိုးကိုယ်နိုင်ငံတို့အကောင်းဆုံးကြိုးစားနိုင်မယ်ဆိုတဲ့စိတ်သက်ရှိတဲ့ဆိုမှသာအလဲဗီဇာစတူဒန့်ဗီဇာစသဖြင့်နဲ့ဒီကိုလာခဲ့ပါလို့ကျွန်တော်အားလုံးကိုဝေမျှခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနံပါတ်2အမေရိကန်ကိုစလာဖို့ရအတွက်အမေရိကန်ကိုလာဖို့ရအတွက်စပြီးတော့ဘာလုပ်ရမလဲဘာကစလုပ်ရမလဲဆိုတဲ့မေးခွန်းပေါ့နော်နံပါတ်1ကတော့အမေရိကန်ကိုလာဖို့ဘာစလုပ်ရမလဲဆိုရင်မဖြစ်မနေလောက်အောင်ကတော့ DS160 ဆိုတဲ့ online ကနေဖောင်ကိုရှောက်အောင်ပါဒီနေရာမှာ online ဖောင်ကိုရှောက်တဲ့နေရာမှာလည်းပဲအဲ့ဒီမှာဖြစ်ရမယ့်အချက်လက်ဒီကိုကမသိဘူးဆိုရင်သူများကိုပေးလျှောက်ခိုင်းရတာပေါ့တကယ်တော့လေဟိုစာဖတ်ပြီးတော့ရှောက်ကြည့်မယ်ဆိုရင်အဲ့ဒါလေးလည်းလွယ်လွယ်လေးတွေပါပဲအဲ့တော့အဲ့ဒီမှာ DS160 ဖောင်ကိုအွန်လိုင်းကနေရှောက်မယ်။ရှောက်တဲ့နေရာမှာကျွန်တော်တို့အရေးကြီးတဲ့အချက်တွေကိုကျွန်တော်ကအဓိကပြောပြချင်ပါတယ်။အဲ့ဒါကတော့ကိုကဟိုပိုင်ဆိုင်မှု
ထောက်ထားတွေပြရမယ်ပေါ့နော်ပိုင်ဆိုင်မှုထောက်ထားတွေပြရတယ်ဆိုတဲ့နေရာမှာကိုယ့်ရဲ့ဒီမိမိရာညီမပြီးတေချာပေါက်ပြန်လာပါမယ်ဆိုတဲ့အကြောင်းကိုအဓိကကျွန်တော်တို့က proof လောက်တာပေါ့နော်အဲ့ဒါကိုတက်တည်ပြတာအဲ့ဒီတော့ပိုင်ဆိုင်မှုထောက်ထားတွေမှာကိုယ့်ရဲ့အိမ်ဒါမှကိုမိသားစုပေါ့နော်ကိုမိသားစုရဲ့အဖေအမေအိမ်မိသားစုရဲ့အိမ်ကအိမ်နဲ့ဝိုင်းနဲ့ရလဲပဲတကယ်ဟိုခိုင်လုံနဲ့ထောက်ထားဖြစ်ရမယ်ပေါ့အပြောရလွယ်ဆိုလို့ရှင်တော့ဟိုဒိန်ထောင်နဲ့ချီပြီးတန်နဲ့အိမ်ထောက်ထားမျိုးပြနိုင်ရင်ပို့ပြီးတော့ခိုင်ပါတယ်ပို့ကောင်းတာပေါ့နော်နောက်တစ်ခါအလုတ်ကိုင်နောက်ဝင်းငွေလုတ်ကိုင်နဲ့ဝင်းငွေဆိုတဲ့နေရာမှာကိုယ့်ရဲ့အလုတ်ကိုင်ကိုများသောအားဖြင့်ဥမာအဲကျွန်တော်ဆိုလို့ရှိရင်ကျွန်တော်တော့ကျွန်တော်ကဒီစားတော့ဆိုင်ရှိတယ်ဒီအင်တာနက်ဒိန်းဆိုင်ရှိတယ်အဲ့တော့အဲ့ဒါတွေအကုန်လုံးကိုကျွန်တော်ကဒီ2000လောက်ကနေစပြီးတော့ဒီ2019လောက်ထိအောင်ကိုတပြိုင်နက်တည်းနှစ်စဉ်အခွန်ဆောင်ခဲ့တယ်အဲ့အခွန်ဆောင်ခဲ့တဲ့အချက်လက်တွေပါကျွန်တော်ကတခါတည်းပူရတင်ပြရတယ်ပြီးတော့ဒီအလုပ်ငန်းနှစ်ခုလုံးကိုကျွန်တော်တို့နာမည်နဲ့ကျွန်တော်ပိုင်ခဲ့တယ်ဆိုတော့ဒီလုပ်ငန်းလိုင်စင်တွေကိုလည်းကျွန်တော်တို့ကအကုန်တင်ပြပေးတယ်ပြီးတော့အဲ့ဒီလုပ်ငန်းမှာတနေ့ဝင်ငွေဘယ်လောက်ရမယ်ရောင်းအားဘယ်လိုရှိတယ်ဘယ်လိုဆိုတဲ့အချက်အလက်အသေးစိတ်ကိုကျွန်တော်တို့ကရေးပြီးတော့လည်းပဲတနေ့ရောင်းချီဘယ်လောက်ဆိုတာကိုပါကျွန်တော်ကတင်ပြပေးတယ်အဲ့ဒီတော့အဲ့ဒီလိုမျိုးခိုင်မာတဲ့ဟာတွေတင်ပြပေးတယ်အဲနောက်ကျအခွန်ဆောင်ခဲ့တဲ့ challenge တွေလည်းကျွန်တော်ကဒါတင်ပြပေးတယ်အဲ့လိုမျိုးဆိုတဲ့အခါကျတော့ပို့ပြီးတော့ခိုင်မာပါတယ်နောက်ကိုယ့်ရဲ့အိမ်ကိုယ့်ရဲ့ဂရန်နေကိုယ့်ရဲ့ဒီဓာတ်နေတဲ့တိုက်တွေရဲ့ဓာတ်ပုံတွေဘာတွေကစပြီးအကုန်လုံးအပြည့်စုံတင်ပြပေးပါရစေ။အဲ့တော့ဓာတ်တွေကသူတို့ကတောင်းကြည့်လားမကြည့်ဘူးလားဆိုတော့ဒီဓာတ်တွေကိုသူတို့စီကိုတင်လိုက်တဲ့ချိန်မှာသူတို့အဲ့ချက်လက်တွေကိုပေါ်မှာမူတည်ပြီးတော့မှသူတို့ကဓာတ်ကိုပေးမယ်မပေးဘူးဆိုတာကို80%-80%ခန့်တော့သူတို့ကသုံးဖြတ်ထားပြီးသားပါ။လူကိုယ်တိုင်တွေ့တဲ့ချိန်မှာအဲ့လူကနေပြီးမှဒီထက်အချက်လက်တွေနဲ့သူတို့ကတိုက်ဆိုင်နေချိန်မှာဒီထက်အချက်လက်တွေကိုအဲ့လူကဒိုးနဲ့တက်ခနဲ့ဒီမလိမ်မညာပဲနဲ့ဖြေနိုင်တယ်ဆိုလို့ရှိရင်တော့အော်ဒါမလိမ်မှုဒီချက်လက်တွေကမှန်မဲလို့သူတို့ယူဆတာနဲ့ကျွန်တော်တို့ကဗီဇာရတာပါ။အဲ့ဒီတော့ဒါကြောင့်မို့လို့မေကွန်၄ငကုပဲမေးတယ်၄ငကုလေးမေးပြရနဲ့ဗီဇာမရဘူးဗီဇာရတယ်ဆိုတာကသူတို့ကဒီအချက်လက်တွေကိုအစကတည်းကမှသူတို့တွေကတည်တည်ချာချာစစ်စစ်ဆက်ဆက်လ ీల ထားပြီးသားဖြစ်ပါတယ်။အဲ့ဒီတော့အဲ့လိုအချက်တွေမှာဒီပိုင်ဆိုင်မှုထောက်ထားတွေအလုပ်တွေဝင်ငွေတွေဟာဘာကိုသွားပြီးတော့တက်တည်ပြလဲဆိုတော့ကိုဟာမိမိဟာမြန်မာပြည်ကိုတေချာပေါက်ပြန်လာမယ်ဆိုတဲ့ခိုင်လုံတဲ့အချောင်းပြတက်တည်တွေဖြစ်ပါတယ်။အဲ့ဒီတက်တည်တွေအပြင်မိမိကမိရဲ့မိသားစုကမှမိဘာဖြစ်လို့ပြန်လာရမလဲဆိုရင်ကိုကကိုမိသားစုမှာအလုံးမှာလည်းကိုဦးစည်းနေတယ်ကိုအလုံးကလည်းဒီလောက်အိမ်ောင်တစ်ခုလုံးရဲ့အဲစီးပွားရေးဖြစ်နေတယ်ကိုကဘယ်လိုဖြစ်ဟိုမဘယ်လိုအကြောင်းနဲ့မဆိုအမေရိကန်မှာမနေဘဲနဲ့ပြန်လာမယ်ဆိုတော့တက်တီကခိုင်းလုံးနေဆိုရင်သူကတေးကြပေါက်ပေးပါတယ်အဲ့ဒီမှာမှထပ်ပြီးသူကဘာဆက်ကြည့်နိုင်လဲဆိုလို့ရှိရင်သူကပတ်ဝန်းကျင်နဲ့အလုံးလုံးရင်ရောဘယ်လိုတော့ဆိုတာဒီမေးဒီအချက်လက်တွေကကြတော့အကယ်၍များသူကသူ့နိုင်ငံမှာနေခဲ့သည်ရှိတော့ဆိုတဲ့အချက်လက်တွေပေါ်မှာဒါထပ်ပြီးတော့သူကစင်ပွားတွေးပါတယ်ဒါကျွန်တော်ရဲ့ဟိုယူဆမှုပေါ့နော်ကျွန်တော်ရဲ့အတွေ့အကြုံကျွန်တော်ရဲ့ယူဆမှုနဲ့ကျွန်တော်လေ့လာမှုရတဲ့လောက်ကျွန်တော်ပြောပြတာပါအဲ့ဒီတော့သူတို့ကသူတို့နိုင်ငံကိုလာတဲ့လူတွေကသူတို့နိုင်ငံမှာနေခဲ့မယ်ဆိုရင်တောင်မှသူတို့ကလက်ခံနိုင်တဲ့အတိုင်းဒါရှိလားဆိုတာကိုသူတို့ကဆက်တွေးပါတယ်အဲ့ဒီတော့ကိုကပတ်ဝန်းကျင်နဲ့ဘယ်လိုတဟဇာတာဖြစ်လဲဘယ်လိုရိုင်းပင်းကူညီလဲဆိုတော့ဟာတွေကိုပြရမယ်ဥပမာအပြင်ကိုကဘယ် NGO တွေမှာကျွန်တော်ဘယ်လိုလုပ်ပါလဲဘယ်နှစ်နှစ်ရှိပါပြီလုပ်ခဲ့ပါလဲဆိုရင်အဲ့အထောက်ထားတွေကိုကျွန်တော်တို့ပြပါနောက်ကျကိုကအမှုပညာသမားဆိုလို့ရှိရင်လည်းအဲ့အမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာကိုဘလောက်ဘယ်လိုလုပ်ခဲ့တယ်ဆိုတာတွေကိုပြလို့ရပါတယ်ဒါကလက်တွေ့ကျွန်တော်ရဲ့အတွေ့အကြုံကျွန်တော်ပြောပြတာပါကျွန်တော်တို့ကဆိုရင်ကျွန်တော်ဒီစာပေနဲ့ပတ်သက်တဲ့စုတွေဘာတွေကစပြီးကျွန်တော်အကုန်လုံးကိုကျွန်တော်ကတင်ပြခဲ့ပါတယ်။နောက်တစ်ချက်ကဒီအလုံးကိုင်နဲ့ပတ်သက်တဲ့နေရာမှာလည်းကျွန်တော်အကုန်လုံးအသေးစိတ်တွေကျွန်တော်ကတင်ပြပေးတယ်။အဲ့ဒီအတွက်ကြောင့်မို့လို့လည်းပဲရခဲ့တယ်လို့လည်းကျွန်တော်ထင်တယ်။နောက်တစ်ချက်ကသူတို့ကဘာဆက်တွေ့သေးလဲဆိုဒီလိုအပြင်ဒီမိနိုင်ငံကနေသူ့ကိုဘလောက်တရားအောင်အတိုင်းအတာတရားအောင်ချီနှောင်ချုံနှောင်ထားလဲဆိုတဲ့အချက်။အဲ့မှာကိုယ့်ရဲ့အိမ်အောင်ဘက်ကဝန်တန်းလာအဲအဲ့ဒါဆိုရင်လေသူတို့အတွက်ပို့ပြီးတော့ခိုင်းပါတယ်နောက်ကိုမတားငယ်သမီးငယ်တွေမိသားစုတွေရှိတယ်ဆိုလို့ရှိရင်လည်းပဲခိုင်းပါပါတယ်အဲ့ဒီတော့အဲ့လိုအချက်အလက်တွေက
နောက်ပိုင်းပြန်ပြီးအဲ့အချက်လက်တွေအကုန်လုံးကိုကိုကအသေးစိတ်တစ်ခုချင်းတစ်ခုချင်းကိုကစီစဉ်ရမယ်အဲ့ဒါတွေစီစဉ်ပြီးတာနဲ့ DS 160ထဲမှာအချက်လက်အပြည့်အစုံကိုတင်ပြီးရင်ရှောက်လိုက်မယ်ရှောက်ပြီးတာနဲ့ကျွန်တော်တို့ကတွားမယ်သွားတဲ့နေရာမှာ bank statement တွေဘာတွေကိုလဲပဲကျွန်တော်တို့ကတခါတည်း DS 160ထဲမှာတခါတည်းတင်ပြပေးလို့ရှိရင်အကောင်ဆုံးပါပဲဟိုသူတို့ကတောင်းကြည့်တယ်တောင်းမကြည့်ဘူးဆိုတာကတော့ခုခြေအနေနဲ့တော့မသိပါဘူးကျွန်တော်တို့တော့ကတော့အဲ့ဒီအချက်လေးလက်ဒီအကုန်လုံးကို5 AG နဲ့ထည့်ပြီးကျွန်တော်တို့တင်ပြပေးရတယ်အဲ့ဒီနေရာနဲ့ကျွန်တော်ရောက်ရောက်ချင်းပထမဆုံး window မှာအဲ့ဒီစာအိတ်ကိုသူတို့ကယူပြီးတော့မှအဲ့ဒီကအရေးကြီးတဲ့အချက်လက်လေးထုတ်ပြီးသူတို့ scan ဖတ်ပြီးတော့တခါထပ်ပို့ပေးတယ်ပြီးတော့မှအစာအိတ်ကြီးကိုကျွန်တော်တို့ပြန်ပေးလိုက်တယ်အဲ့ဒီတော့အခုခြေနေတော့ကျွန်တော်မသိတော့ဘူးပေါ့နော်ဒါအဲ့ဒီတော့ကျွန်တော်ဆိုလိုတာကကိုကကိုရဲ့ဒီထောက်ထားတွေအချက်လက်တွေက DS 160ဖောင်ပေါ်မှာအများကြီးမူတည်ပါတယ် DS 160ဖောင်ကိုသူတို့ကကြည့်မယ်ကိုယ့်ရဲ့အချက်လက်တွေထောက်ထားတွေကြည့်ပြီးတော့မှသူတို့ကပေးမယ်မပေးဘူးဆိုတာကိုကြိုတင်ပြီးတော့သူတို့ကဆုံးဖြတ်ထားပြီးသားဖြစ်ပါတယ်အဲ့ဒီဟာပေါ်မှာသူတို့က confirm လုပ်ဖို့ရတော့ကိုယ်တွေနဲ့ဒီ5မိနစ်လောက်ကလေးကို10မိနစ်လောက်ကလေးကိုသူတို့ကတွေ့ဆုံမေးမြန်းပြီးတော့မှပေးလိုက်တာဖြစ်ပါတယ်အဲ့ဒီတော့အရေးကြီးဆုံးကဘာလဲဆိုရင်ပိုင်ဆိုင်မှုထောက်ထားတွေကိုယ့်ရဲ့လုပ်ငန်းတွေကိုယ့်ရဲ့ဝင်ငွေတွေကိုကခုနပြောတဲ့လိုမိမိဟာဒီမြန်မာပြည်ကိုတည်ကြပေါက်ပြန်လာမယ်ဆိုတော့ခိုင်မာတဲ့တက်တည်ထောက်ထားတွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဘယ်ထောက်ထားတွေကဘယ်လောက်တက်တည်ပြီးလဲဆိုတာတွေကိုကတစ်ခုပြီးတစ်ခုတင်ပြနိုင်ဖို့ကြိုးစားရမယ်။နောက်မိမိဟာမိမိပတ်ဝန်းကျင်မှာမိမိရဲ့မိသားစုမှာဘယ်လောက်အရေးပါတဲ့လူတစ်ယောက်ဖြစ်တယ်ဆိုတာတွေကိုတက်တည်တွေတင်ပြပေးရမယ်။ပတ်ဝန်းကျင်နဲ့အတိုင်းဝိုင်းမှာလည်းပဲကိုကဘလောက်ရေးပါတယ်ဘလောက်ကူညီတတ်တယ်ဆိုတာမျိုးတွေကျွန်တော်တို့ကတက်တီတွေကိုထက်ခါထက်ခါတင်ပြနိုင်ဖို့လို့ကြိုးစားရမယ်အဲ့လိုတွေကြိုးစားပြီးတော့အဲ့အချက်လက်တွေပြည့်စုံသွားပြီဆိုလို့ရှိရင် DS 160ဖောင်တင်ပြီးတော့အင်တာဗျူးဖြေပါရဖို့ရပိုင်းတော့အများကြီးတည်ကြတယ်ဆိုတာကိုကျွန်တော်ပြောပြခြင်းပါတယ်အဲ့ဒါကြောင့်မို့လို့ခုကျွန်တော်ရဲ့ဗီဒီယိုဖိုင်လေးဟာကျွန်တော်တို့မြန်မာပြည်ကပြည်သူတဦးတယောက်ချင်းစီအတွက်ပေါ့နော်ဟိုအနေငယ်များတော့အထောက်ထားလေးအထောက်အပံ့လေးဖြစ်တဲ့ဆိုရင်ကိုအားလုံးကိုကျွန်တော်ဝေမျှရကြိုးနှပ်ပါတယ်ကျွန်တော်ကျေနပ်ပါတယ်အဲ့ဒီအတွက်အားလုံးကိုလည်းကျေးဇူးတင်ပါတယ်